မြန်မာနိုင်ငံမှာခင်မီစံတဲ့စက်လို့ရေးဒီဇိုင်းတွေပေါ်လာဖို့အတွက်အခြေခံစက်လို့ရေးကွန်ပျူတာနဲ့အိမ်တွင်းအလှဆင်ပစ္စည်းပြပွဲမြန်မာဘက်အန်တကောက်2014ကိုစက်တင်ဘာ20ရက်နေ့ကစပြီးမြန်မာအီဗန်ဘတ်မှာ3ရက်ကြာပြသနေပါတယ်မြန်မာပြည်ကစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့သူတို့လုပ်ငန်းတွေမှာအသုံးပြုနိုင်မဲ့ကွန်ပျူစီးတွေကိုလေ့လာနိုင်ပြီးစီးပွားဘက်တွေလည်းရှာဖွေနိုင်တယ်လို
င်ပါတယ်လို့ခွဲစီစဉ်တဲ့ကုမ္ပဏီကပြောပါတယ် I believe this exhibition will be a very good commercial and educational platform for commercial side. You see the companies in Myanmar can get to see more product, new product that may be good or better applicable in their business, or they can get to know new partners. They can get, you know, good source of business partners. That's on the commercial side. Why on the education side? Then they can learn about new innovation, new technology or product. And in the future, those products can be produced in Myanmar also. And for, I mean, vice versa, the exhibitors, international exhibitors can learn also from the Myanmar companies. What are exactly the kind of needs in construction materials? And what's the trend of the construction industry here? မြန်မာပြည်ရင်းရဲ့ဈေးကွက်လိုအပ်ချက်ကိုသိနိုင်တယ်လို့ဖြည့်ဆည်းပေးနိုင်ကြမယ်လို့မျှော်လင့်တယ်လို့လည်းဆိုပါတယ်။သုံးရကြကျင်းပါမယ်ပြပွဲရဲ့ပထမနှစ်ရက်မှာတော့ဆောက်လုပ်ရေးနဲ့အိမ်တွင်းလှဆင်ကုမ္ပဏီတွေစီးပွားရေးလုပ်ငန်းရှင်တွေအတွက်ရည်ရွယ်ပြီးနောက်ဆုံးတစ်ရက်ကတော့အိမ်လှဆင်ခြင်းနဲ့အိမ်ရှင်မတွေနဲ့စိတ်ပါဝင်စားသူတွေအတွက်ရည်ရွယ်ပြသထားတယ်လို့ဆိုပါတယ်။ CM Cement Group ကဒီပြပွဲအတွက်အဓိကပံ့ပိုးကူညီပြီးဖိုင်းကုမ္ပဏီ၁၂ခုနဲ့အတူဂျပန်ကိုရီးယားတရုတ်ဂျာမနီအီတလီပါဝင်နိုင်ငံပေါင်း10နိုင်ငံကကုန်အမှတ်တစ်စိပ်ပေါင်း100နီးပါးပြသနေပါတယ်မြန်မာပြည်သူတွေလူနေမှုဘဝပြောင်းလဲလာပြီးအိမ်တွင်းအလှဆင်တာကိုအခြေခံနေမဟုတ်ဘဲဒီဇိုင်းဆန်းတွေနဲ့ပစ္စည်းသစ်တွေဝယ်ယူဖို့စ조사နေချိန်မှာလိုအပ်တဲ့အချက်လက်နဲ့ကုန်ပစ္စည်းတွေပံ့ပိုးပေးနိုင်ဖို့သူတို့ရည်ရွယ်ပါတယ်လို့ SCG ကုမ္ပဏီကပြောပါတယ် Customer behavior change and try to buy more and decorate buy more and use the decoration products more in your their house and design and we would like to provide and we give more information and we try to develop our products match to the customer needs customer want in Myanmar especially the decoration products is a good trend in Myanmar yeah ဆောက်လုပ်ရေးလုပ်ငန်းတွေတချိန်တုန်းမြင့်တက်လာနေတဲ့မြန်မာပြည်မှာလိုအပ်ချက်တွေနဲ့လူနေမှုဘဝတွေပြောင်းလာနေတာကြောင့်အိမ်တွင်းလှဆင်ပစ္စည်းတွေခင်မီစံသစ်မှုကိုတောင်းဆိုနေတာကြောင့်အခုလိုပြပွဲကနေဒီဇိုင်းနဲ့အရေးသွေးတွေကိုလေ့လာနိုင်မယ်လို့ဆိုပါတယ်